ကျွန်တော်ရဲ့ဆယ်နှစ်ခုမြောက်တင်ကန်းစာဖြစ်တဲ့ Happy Box Reason ကျောင်းလေးကိုရှင်းပြပါမယ်။ဒီမှာကျွန်တော်ကြည့်မယ်။ကျွန်တော်အားလုံးဟင်းနီးပြီးသား chord ပဲဖြစ်ပါတယ်။ C E G ဖြစ်ကြမလို့ C major chord ဖြစ်ပါတယ်။ဒီမှာ1တစ်ချက် quarter note ဖြစ်ကြမလို့တစ်ချက်စီပါပဲ။မှတ်လာမယ်1 2 3 4 1 2 3 4ဆိုပြီးတော့တီးပါတယ်။ညာဘက်ကတော့လွယ်ပါတယ်။ဘယ်ဘက်ကိုကျွန်တော်ကြည့်အောင်ဒါပေမဲ့မှာကျွန်တော်တို့ quarter note ကိုမှအနောက်မှာအဆက်လေးတစ်စက်တွေ့မယ်။ dot dot quarter note ဖြစ်ပါတယ်။ dot dot ရဲ့အတိပ္ပယ်ကအရှိက notes တန်ဖိုးရဲ့တဝက်ကိုထပ်ပေါင်းရတာဖြစ်ပါတယ်။အရှိက notes တန်ဖိုးကလောစင်မှာတစ်ချက်ဖြစ်ကြမှာသူ့ရဲ့တဝက်ကိုထပ်ပေါင်းတဲ့အခါမှာသူ့တန်ဖိုးကတစ်ချက်နဲ့တဝက်ရှိပါတယ်။ဆိုတော့ကျွန်တော်တစ်ချက်မှာက1 and ဆိုတော့နောက်တဝက်ဆို2အထိသူ့တန်ဖိုးရှိပါတယ်။ဆိုရင်တီးလိုက်ရင် 1 and 2 အထိသူ့တန်ဖိုးရှိပါတယ်။ 1 and 2ပြီးတော့မှဒီမှာနောက် dot dot quarter note ပဲဖြစ်ပါတယ်ဒီမှာဒီမှာ n နဲ့3နဲ့တစ်ချက် n အထိတုတံမှုရှိပါတယ်ဆိုတော့ဒီမှာဆိုရင်တကောင်က1 and 2ဒီမှာကျတော့ n 3 n ဖြစ်သွားပါပြီဆိုရင် 1 and 2 n 3 n ဖြစ်သွားပါတယ်ပြန်ပြောပြပါမယ် 1 and 2 n 3 n ဖြစ်ပါတယ် 4 တက်တယ်မှာနားပါတယ်ဒါ rex ဖြစ်ပါတယ်အဲ့တော့ rex ဖြစ်ကြောင့်မလို့တဝက်နားပါတယ် 4 မှာနားပြီးတော့ n မှာပြန်တီးပါတယ်ဆိုတော့ရဲ့လက်ကဒါတီးတဲ့လက်လို့သဘောထားပါသဘောထားပါပါနော်ဆိုရင် 1 and 2 and 3 and 4 မှာ number n ဖြစ်ပါတယ်ဆိုရင် 1 and 2 and 3 and 4 and 1 and 2 and 3 and 4 n ဖြစ်ပါတယ်အကျွန်းတီးပြမယ်နော်အရင်ဆုံးလက်တစ်ဖက်ချင်းတီးပြမယ်ပြီးတဲ့အခါကျရင်နှစ်ဖက်ပေါင်းတီးပြမယ်နော် quarter note ဖြစ်ကြမလို့တစ်ချက်စီပဲ pepper leg ကိုတီးပြပါမယ် pepper leg ကတော့ c ဖြစ်ပါတယ်အဲ့မှာအစာရှင်းပြသလိုပဲ dotted quarter note ဖြစ်ကြမလို့သူကတစ်ချက်နဲ့နောက်ထပ် dotted ရဲ့အတိပ္ပယ်တဝက်ဖြစ်ပါတယ်တစ်ချက်နဲ့တဝက်ဖြစ်ပါတယ်ဆိုတော့သူရဲ့တန်ဖိုးဒီ1 and ဒီတစ်ချက် 2 ဒီဖြစ်ပါတယ်ဆိုတော့ 1 and 2 ဒီတက်ရောက်ပါတယ်ပထမတစ်လုံး c က 1 and 2 ပြီးတော့မှ and 3 and 4 man now bro n ma pyan ti de so yin 1 and 2 and 3 and 4 n phit par de okay da so na ba lo dikat ma na 1 and 2 and 3 and 4 and 1 and 2 and 3 and 4 n phit par de okay da so yin na phat chin ti pyan ma na na phat song ti pyan ma na 1 and 2 and 3ပြရမယ် 1 and 2 and 3 and 4 and 1 and 2 and 3 and 4 and ဖြစ်ပါတယ်ကဲခုနောက်တစ်ခုအနေနဲ့ကျတော့ကျွန်တော်တို့1ဘာမှာ chord တစ်ခုဖြစ်ပါတယ်1ဘာမှာ chord ဖြစ်ပါပထမဘာကတော့ C ရဲ့ A minor ရဲ့နောက်ဘာကတော့ F ရဲ့ G ရဲ့ဖြစ်ပါတယ်ဒါကတော့ကျွန်တော်တီးပြတာတီးဘူးပြတာပဲ C G ပြတော့မလို့ C C A minor ဖြစ်ကြောင်းလို့ A C E A C E ဖြစ်ပြီးတော့ F မှာ F A C F A C G မှာကျတော့ G B D G B D ဆိုပြီးတော့ဒါလည်းတည်ပြီးသားဖြစ်ပါတယ်ဆိုတော့ဘယ်ဘက်လက်ကိုကျွန်တော်တို့ကြည့်အောင်ဒီမှာ C ဖြစ်ပါတယ် C ကခုနပြောသလို dot dot quarter note ဖြစ်တော့ကျွန်တော်တို့1 and 2တောင်မှရှိပါတယ်ဒီချက်တီးလိုက်တာနဲ့1 and 2 and ကြာရင်ဒီမှာ C တလုံးတီးပါတယ် 1 and 2 and ဒါဆိုရင်ဒီနှစ်ချက်စာရပါပြီပြီး cot ပြောင်းမယ် cot မှာ A ဖြစ်တော့ကျွန်တော်တို့ဒီမှာ3 and 4တိတုတံမှုရှိပါတယ်ဆိုရင် 3 and 4 n ဖြစ်ပါတယ်ပေါင်းတိမယ်ဆိုရင် 1 and 2 and 3 and 4 n ဖြစ်ပါတယ်နောက်ပြီး f နဲ့ g ကိုဆက်သွားကြည့်အောင်ဒီမှာ f f g g ဖြစ်ပါတယ်တုတံဘောကလည်းဒီတိုင်းပါတယ် 1 and 2တိရှိပြီးတော့ဒီမှာ n ဆိုတော့အဲ့နော်ပြီးရင်နောက် dotted quarter note ဖြစ်ကြအောင်လို့3 and 4 p n ဖြစ်ပါတယ်ဆိုရင်တိတဲ့ခါကျရင် 1 and 2 and 3 and 4 n ဖြစ်ပါတယ်ဒါဆိုရင်ဒီကကြည့်မယ်ဆိုရင် c and 2 c a minor 4 a minor f f g g ဖြစ်ပါတယ်အတိပြပါနော်ညာဘက်ကိုရင်တီးကြည့်ပါမယ် 1 2 3 4 1 2 3 4ဖြစ်ပါတယ်ဘယ်ဘ
ဘက်ကတော့ခုနပြောသလို1 and 2 and 3 and 4 and 1 and 2 and 3 and 4 and ဆိုရင်နှစ်ဖက်တီးမယ် 1 andတစ်ဖက်ချင်းကိုဖြည့်ဖြည့်ချင်းကြည့်ယူမှာဖြစ်ပါတယ်